M1 Max MacBook Pro 16-inch unboxing ဖြစ်ပါတယ်။ဒါကတော့အခုလွန်ခဲ့တဲ့တစ်ပတ်ကထွက်ခဲ့တဲ့မြ M1 Pro နဲ့ M1 Max MacBook Pro အသစ်တွေထဲမှာအမြင့်ဆုံး M1 Max chip နဲ့32 core GPU 10 core CPU နဲ့64GB RAM ဖြစ်ပါတယ်။အဲ့တော့ဒါကတော့ M1 Max ထဲမှာလည်းအမြင့်ဆုံးထွက်တဲ့ M1 Pro နဲ့ M1 Max ထဲမှာလည်းအမြင့်ဆုံးပေါ့နော်chip upgrade ဖြစ်ပါတယ်။အဲ့တော့ဒီဟာကတော့ storage ဘိုင်းအနေနဲ့ကတော့ 1TB SSD ရှိပါတယ် storage က max မဟုတ်ပေမဲ့ chip အနိုင်နေပိုင်းမှာပေါ့နော်အခုလက်ရှိ Apple ကထုတ်တဲ့မြ chip ထဲမှာ power အမြင့်ဆုံး M1 Max 10 core CPU 32 core GPU နဲ့64GB memory ဖြစ်ပါတယ် RAM ပေါ့နော်အဲ့ဒါဆိုလို့ရှိရင် 16-inch MacBook Pro အသစ်ကို unboxing လုပ်ကြအောင် packaging ဘိုင်းကတော့အခုတွေ့ရတဲ့အတိုင်းပဲဒီပုံမှာ plastic တွေနဲ့ wrap ထားတယ် iPhone တွေမှာဒီ plastic မပါတော့ဘူးဆိုပေမဲ့အခုချိန်ထိ MacBook တွေမှာကျတော့ plastic ကိုသုံးနေရတွေ့ရဖြစ်ပါတယ် iPhone တွေမှာကျတော့ဒီ plastic သုံးချတာကိုရှော့မယ်ဆိုပေမဲ့ MacBook တွေမှာအခုချိန်ထိ plastic ပါနေတာတော့နည်းနည်းတစ်မျိုးကြီးပဲပေါ့နော်ဟို MacBook တွေမှာလည်း iPhone လိုပဲဒီလိုမျိုးဆွဲလို့ရတဲ့ sticker လေးပါလို့ရှိရင်တော့အဆင်ပြေမှာဖြစ်ပါတယ်ဒါကတော့နောက်နှစ်မှာဆက်ပြီးတော့စောင့်ကြည့်ရမှာဖြစ်ပါတယ် Apple products ရဲ့ unboxing ကရှင်းရှင်းလေးပါပဲအရင်တော့လို့ဓာတ်တွေပါရှာနေကြမလို့ဒီဟာလေးကိုသူဆွဲဖြည့်လိုက်တာနဲ့ဒါ plastic wrap လေးကိုဖြည့်နိုင်မှာဖြစ်ပါတယ် Okay ဒါတော့ Apple Watch က go ပြည့်သွားပြီထင်တယ် Okay move go တော့ပြည့်သွားပြီ Okay 1 2 3 Wow Okay so ဒီမှာတော့ဒီပုံမှာတော့ notch လေးကိုတွေ့ရမလားမသိဘူးเนาะ notch လေးကိုတွေ့ရမှာဖြစ်တယ် HtooMax ရဲ့ MacBook ကတော့ space gray ဖြစ်ပါတယ် HtooMax ကတော့ဒါ silver and space gray မှာ space gray ပဲရွေးချယ်လိုက်တယ် silver ကိုအခုပို့ပြီးတော့ကြိုက်နေ space gray ကိုမှားပြီးတော့မှအခုလက်ရှိ silver ကိုပြန်ယူလို့ရတယ်နောက်တစ်လားကျော်လောက်ဆောင်အောင်မှာဆိုတော့အဆင်မပြေတော့ဘူးအဲ့တော့ဒီ space gray လေးနဲ့ပဲကျင်းလိုက်ပါမယ်ဒီထဲက packaging wrap ကတော့ paper နဲ့ဖြစ်ပါတယ်ဒါတော့ plastic မဟုတ်ဘူး paper ဖြစ်တယ်ဒီလယ်မှာတော့အဝိုင်းလေးနဲ့ပေါ့နော် Apple logo ကိုတေချာလေးဝိုင်းပြထားတယ်ကဲ MacBook လေးကိုမကြည့်ခင်အထဲမှာပါလဲဆိုတာတစ်ချက်ကြည့်မယ်ပေါ့နော်အဲ့တော့ဒီထဲမှာတော့ design by Apple in California ဆိုပြီးတော့ဒါကတော့ပါနေကြအတိုင်းပဲဒါပေမဲ့ sticker ဘိုင်းမှာကြတော့ sticker အမဲလေးပါလို့ HtooMax ကကြားတယ်အဲ့တော့ဒီမှာကတော့လုံးဝ sticker အမဲဖြစ်ပါတယ်ဒါကတော့ Pro ဖြစ်တဲ့အတွက်ကြောင့်မလို့ Pro sticker ပေးတာပါ iPhone Pro တွေ iPad Pro တွေဒီအရင်နှစ်က MacBook Pro တွေမှာမပါဘူးပေါ့နော် sticker က black sticker မပါဘူးဒါကတော့ Mac Pro ဝယ်မှရတဲ့ black sticker ဖြစ်ပါလုံးဝအမဲရောင်ဒါကတော့ Pro ဆန်နေဆိုတဲ့သဘောကိုစောင့်ညွှန်းတာဖြစ်ပါတယ်ကျန်တဲ့ဒီစာရွက်တွေကတော့ဘယ်သူမှလည်းသိပြီးတော့ဖတ်တာမဟုတ်ဘူးဆိုတော့ဒါလေးကိုဘေးမှာချထားလိုက်ရအောင်ဒီဟာကတော့တော်တော်လေးကိုစိတ်လှုပ်ရှားစရာကောင်းတယ်ဘာဖြစ်လို့လဲဆိုတော့ तू က MagSafe မလို့ပါအဲ့တော့ဒီ charger ကတော့လုံးဝအခုမှ MagSafe ပြန်ပါလာတာဖြစ်ပါတယ်2016တည်းကဖြုတ်လိုက်တဲ့ MagSafe ကတော့အခုပြန်ပါလာပြီဖြစ်ပါတယ်ဒါကတော့ MagSafe 3ဖြစ်ပါတယ် MagSafe 3ကတော့မြင့်နှုံးမြင့် charging ဖြစ်ပါတယ်အဲ့တော့ဒါကတော့ USB-C to MagSafe ဖြစ်တယ် hopefully I can get this thing out ဒီအပစ္စည်းလေးတွေကိုဖြည့်ဆည်းပဲနဲ့ဖွင့်လို့ရလို့ရှိလို့ရှိရင်အဆင်ပြေမယ်ဘာဖြစ်လို့ဆိုတော့ဘာမှမဖြေးခြင်းလို့ပါပြေးသွားမှလည်းစိုးတယ်ဒီ cable ကိုနားလေးမှာဒီရှုပ်နေပါနော်အဲ့တော့ဒီဟာလေးကိုရ okay good ဘာမှမပြေးသွားအောင် okay nice job ဒါကတော့ braided ဖြစ်ပါတယ် braided cable ဖြစ်တယ်ပို့ပြီးတော့အကျန်းလဲခံတယ်
USB-C to MagSafe ဖြစ်ပါတယ်ပြီးတော့ကျိုးကလည်းတော်တော်လေးရှည်တာကိုတွေ့ရမှာဖြစ်ပါတယ်ရိုး iPhone ကျိုးနေတာမလို့တော်တော်လေးရှည်တာဆိုတော့အားသွင်းရတာတွေပါတွေအဆင်ပြေတာဖြစ်ပါတယ်ဒီ MagSafe ကတော့ဒါ MagSafe 3ဖြစ်ပါတယ်ဒီကတ်လေးပြမယ်MagSafe 3ဖြစ်ပါတယ်ပို့ပြီးတော့လည်းပါသွားတယ်ဒီဇိုင်းလေးနဲ့တွေ့ရမှာဖြစ်ပါတယ်ပြီးတော့ဒီပုံမှာလည်း charging သွင်းလို့ရှိလို့ရှိရင်အစိမ်းရောင်ဒါမှမဟုတ်အဝါရောင်လေးပေါ့နော် indicator lighter indicator လေးပါတာဆိုတော့တော်လေးမိုက်ပါတယ်ပြီးတော့ဒီ power brick အကြောင်းပြောရအောင်ပဲဒီ power brick ကတော့ဒါပထမဦးဆုံးပေါ့နော် gallium nitride power brick ဖြစ်ပါတယ်140 watts အထိတောင်ရမှာဖြစ်ပါတယ်140 watts ပေါ့နော်အခုစဉ်းစားမယ်ဆိုလို့ရှိရင်ကျွန်တော်ဒါ iPhone မှာဆိုလို့ရှိရင်တော့20 watts charger ပဲသုံးရတာဆိုတော့ဒါကတော့140 watts မြတ်နှုန်းမြင့် charger ဖြစ်ပါတယ်ဒါအမြင့်ဆုံးပဲပေါ့နော်ပြီးတော့ charging ကောင်းကလည်းအရင်လိုမျိုးတခါတည်း MagSafe နဲ့တွဲထားတာမဟုတ်ဘူးသူ့ဘာသူ cable ကတက်ဒီ charger ကတက်ဆိုတော့တော်တော်လေးအဆင်ပြေဒါကတော့ကိုယ့်ဘာကိုယ်ဝယ်မယ်ဆိုလို့ရှိရင်တော့$99ကျတင်မှာဖြစ်ပါတယ်ပြီးတော့ဒီချိန်မှာလည်းခေါင်းလေးပြောင်းလို့ရပါတော့ကိုယ့်ရဲ့အဆင်ပြေတဲ့ဖောင်နဲ့ဒါ USB-C 140 watts charger ဖြစ်ပါတယ် very nice ပေါ့နော်ကဲအဲ့တော့ဘူးထဲမှာပါလဲဆိုတာကြည့်ပြီးပါပြီဆိုလို့ရှိရင်တော့ MacBook ဘက်ကိုတစ်ချက်တော့ okay ပထမဦးဆုံးဒီ paper wrap လေးကိုဖြည့်မယ် oh so satisfying Jesus ooh gosh โอ้ပထမဆုံးတွေ့ရတော့ Apple logo ကအမဲရောင်ပါအရင်နှစ်က MacBook Pro နဲ့မတူဘူးအမဲရောင်ဖြစ်ပါတယ် Space Gray ရောင်လည်းမဟုတ်ဘူးခဲရောင်လည်းမဟုတ်ဘူးအမဲရောင်ဖြစ်ပါတယ် oh တော်တော်ထူတာပဲ wow okay အဲ့တော့ဒီအောက်မှာတော့ MacBook Pro ဆိုပြီးတော့ engraving လုပ်ထားတယ်ကင်မရာထဲမှာမြင်ရလားမသိဘူး MacBook Pro ဆိုပြီးတော့တေချာလေး engraving လုပ်ထားတယ်ဆိုတော့အပေါ်မှာ MacBook ဆိုတဲ့စာတန်းလုံးဝမပါလို့ကြောင့်မို့အောက်မှာ MacBook ဆိုပြီးထည့်ထားဖြစ်ပါတယ်ဒါကတော့ footstand လေးတွေโอ้တော်တော်ထူတာပဲအထူကိုကြည့်ပါအောင်တော်လေးထူတယ်ဒါကတော့ iPhone ရဲ့အထူဒါကတော့ computer ရဲ့အထူပါတော်လေးကိုထူရလို့ပြောမှာဖြစ်ပါတယ်ပြီးတော့အပေါက်တွေကိုကြည့်လိုက်ပါအောင် HDMI Thunderbolt 4 SD card ပါလာပါပြီဒါကတော့ဘယ်ဘက်အချက်မှာဆိုလို့ရှိရင်တော့ MagSafe Thunderbolt နှစ်ပေါက်ပြီးလို့ရှိရင် headphone jack ဖြစ်ပါတယ် headphone jack ကလည်း high fidelity headphone တွေကိုသုံးနိုင်မှာဖြစ်ပါတယ် oh my god this is a thick beefy boy oh အကြီးပဲ wow ဒါပထမအဆုံး HtooMax ရဲ့ 16-inch MacBook ရဲ့ experience ဖြစ်ပါတယ်အဲ့တော့ HtooMax လက်ရှိသုံးနေတာကတော့ 13-inch M1 MacBook Pro ဖြစ်ပါတယ်ဒါကတော့အရင်နှစ်ကတစ်နှစ်လုံးသုံးနေတာအရင်နှစ်ကထွက်တဲ့ M1 နဲ့ထုတ်ထားတဲ့ MacBook Pro ဖြစ်ပါတယ်ဒါကတော့ 13-inch ပေါ့နော်ဒါက73နံပါတ်အဲ့တော့ 16-inch နဲ့ 13-inch ကိုရှင်းလိုက်မယ်ဆိုလို့ရှိရင်တော်လေးကွာတာတွေ့ရမယ်ဘေးချင်းလိုမျိုးရှင်းပြီးထားမယ်ဆိုလို့ရှိရင်ဒီလေးလေးကြည့်ရအောင် oh my god wow that's amazing ဒီမှာဆိုလို့ရှိရင်ဒါဒီက reflective လို့ပုံစံလေးဖြစ်နေ space gray လို့မျိုးပေါ့ဒီဘက်ကကျတော့လုံးဝအမဲရောင်ဖြစ်ပါတယ် logo ကပြီးတော့ space gray အရာကလည်းဒီနှစ်ကနည်းနည်းလေးပို့ပြီးတော့လှရလို့ပြောမယ်အရင်နှစ်ကနည်းနည်းလေးမှောင်နေဒီဘက်ကကျတော့ဒီနှစ်ကကျတော့နည်းနည်းလေးဒီနည်းနည်းအရောင်ဖြုတ်လို့ပြောမှာဖြစ်ပါတယ်အဲ့တော့ဒီ MacBook လေးကိုတာထားဒီနေ့ကဒီဟာအကြောင်းပြောမှာမဟုတ်ဘူး 16-inch ကိုပဲ focus လုပ်မှာအဲ့တော့ MacBook ကိုပထမဆုံးဖွင့်ရအောင်ooh chime အတန်လေးကိုကြားလိုက်လားဒါတော့ MacBook ရဲ့ signature chime ဖြစ်ပါတယ် okay ဒါလေးကိုဖွင့်မယ် oh wow whoa MacBook ကတော်လေးကိုကြီးတာတွေ့ရမှာဖြစ်ပါတယ် oh my god can you see the screen look at the notch ကိုကြည့်ပါဦးဒီမှာ notch oh my god screen resolution ကတော်လေးကိုမိုက်တယ်ဒါတော့ mini LED display နဲ့ 16-inch ဖြစ်ပါတယ် keyboard ကိုလည်းကြည့်လိုက်ပါဦး keyboard ကလုံးဝအရင်နှစ်က keyboard တွေနဲ့မတူတော့ဘူးဒီအောက်က keyboard ရဲ့အောက်ခံအရာကလည်းအမဲကိုအပေါ်က key လေးရအမဲလေးနဲ့ပြီးတော့ဒီမှာ touch ID ပါတယ်ပျောက်နေတာတော့ဒီ touch bar ပေါ့နော် touch bar မပါတော့ဘူးဒီအောက်မှာတော့ fan တွေဖြစ်ပါတယ်အဲ့တော့ fan တွေကတော့ဒီအောက်မှာဖြစ်ပါတယ် I'm not sure you can see it အဲ့မှာ fan တွေတွေ့လာတော့မသိဘူးအောက်မှာ fan တွေဖြစ်ပါတယ် okay oh my god that's huge
တော်တော်လေးကိုကြီးတဲ့ MacBook လို့ပြောမှာဖြစ်တယ်အခုလက်ရှိသုံးနေတဲ့13-inch M1 MacBook နဲ့ screen size ကိုရှင်းမယ်ဆိုလို့ရှိရင်တော့လုံးဝကွာသွားပြီဖြစ်ပါတယ် Oh my god screen size က impressive ပါ Okay ပြီးတော့ဒီမှာကြည့်မယ်ဆိုလို့ရှိရင်တော့ဒီ MacBook က touch bar ပါတယ်ပြီးတော့ keyboard တွေကလည်းအောက်ကဒီ aluminum color နဲ့ပေါ့နော်သူကတော့အမဲရောင်ဖြစ်ပါတယ်ပိုပြီး professional ပိုပြီးဆန်သွားတယ် touch bar ကိုလည်းကြည့်လိုက်ပါဦး touch bar ဒီ 13-inch မှာတော်တော်လေးကြီးတာ哦အခုဒီ 16-inch မှာကျတော့လုံးဝအကြီးဖြစ်သွားပြီလက်ဖွာတစ်ခုစာလောက်တောင်ရှိတယ်ပေါ့နော်တော်တော်လေးကိုကြီးသွားတယ် wow အဲ့တော့ first impression နဲ့ပြောမှဆိုလို့ရှိရင်တော့တော်လေးကိုထူတဲ့ပြီးတော့ကြီးတဲ့ MacBook ဖြစ်ပါတယ်ဒါကတော့ MacBook တွေထဲမှာအကြီးဆုံး 16.2 inch ဖြစ်ပြီးတော့ screen ကလည်းတော်လေးမိုက်တယ်ဒီအပေါ်ကအထူကတော်တော်လေးထူသွားတယ်ဘာဖြစ်လို့ဆိုတော့ mini LED ကိုသုံးထားလို့ဖြစ်ပါတယ် mini LED display နဲ့1600 nits brightness တိရမှာဖြစ်ပါတယ်ပြီးတော့ brightness ကတော်လေးကောင်းသွားမယ်ပြီးတော့ဒီအောက်မှာ MacBook logo လည်းမပါတော့ဘူးအရင်နှစ်တည်းက MacBook တွေဆိုရင်အောက်မှာ MacBook logo ပါတယ် touch bar မပါတော့ဘူး speaker တွေကတော်တော်လေးကိုကြီးတယ်ဒီ touch pad ကတော့အရင်ကနဲ့တူတူပါပဲအဲ့တော့ဒီဟာတွေအကုန်လုံးကို set up လုပ်ပြီးလို့ရှိရင်တော့နောက် video မှာပြန်ပြီးတော့တွေ့မယ် so ဒါဆိုလို့ရှိရင်တော့နောက် video မှာတော့ပို့ပြီးတော့ကောင်းတဲ့ review နဲ့ 13-inch M1 MacBook နဲ့စမ်းပြထားတဲ့ benchmark တွေ test တွေကိုပြမှာဖြစ်ပါတယ်အဲ့တော့ဒီ video ကိုကြိုက်နေတဲ့မယ်ဆိုလို့ရှိရင်တော့ HtooMax ရဲ့ channel ကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်အဲ့ဒါမှနောက်ထပ်အသစ် MacBook နဲ့ပတ်သက်တဲ့ videos တွေအကုန်လုံးကိုတင်ပေးသွားမှာဖြစ်ပါတယ်ကြည့်ဒါဆိုလို့ရှိရင်တော့အားလုံး have a nice day take care and see you bye goodbye